ဒီပီယောမြင့်တန်ကြားကြည့်ရှုနေကြသူများကျမ်းမာဒုက္ခနဲ့ပြည့်စုံကြပါစေ။အာရောကျံပရမန်လာဘံကျမ်းမာခြင်းသည်လက်တပါပါ။ကျမ်းမာမှအလုံးလုံးနိုင်မှာပါ။အလုံးလုံးနိုင်မှာလဲချမ်းသာဒုက္ခနဲ့ပြည့်စုံကြမှာပါ။ဒါကြောင့်လဲကြည့်ရှုအားပေးနေကြသူတွေယောဂကင်ဝေးကျမ်းမာစီဖို့တင်ပြပေးနေတာဖြစ်ပါတယ်။ဒီကနေ့တင်ပြပေးမယ့်အနာယောဂအကြောင်းကတော့ကျမဒီနေ့ DBB ကျမရေးပညာပေးအစီအစဉ်မှာခရင်းကန်ဆာနဲ့ပတ်သက်တဲ့အကြောင်းသိကောင်းပြားလေးတွေကိုဆွေးနွေးချင်ပါတယ်။ကျမတို့ခရင်းကန်ဆာဆိုတဲ့နေရာမှာကျမတို့အမျိုးမျိုးရှိတယ်ပေါ့နော်။ဒီဘာတွေရှိနိုင်လဲဆိုလို့ရှိရင်ကျမတို့ဒီခရင်းထဲမှာဆိုလို့ရှိရင်ရှာပေါ့နော်။ရှာကန်ဆာရှာကန်ဆာဖြစ်တတ်တယ်။နောက်ဒီရှာအပေါ်မှာမဟုတ်ဘဲနဲ့ရှာရဲ့အောက်မှာဖြစ်တဲ့ကန်ဆာပေါ့နော်။ရှာအောက်ကကန်ဆာဖြစ်တတ်တယ်။နောက်ဒီနှကမ်းပေါ်မှာဖြစ်တဲ့နှကမ်းကန်ဆာဖြစ်တတ်တယ်။နောက်ဒီပစောင်းမှာဖြစ်တဲ့ပစောင်းကန်ဆာဖြစ်တတ်တယ်။နောက်ဒီသဖုံးမှာပေါ့နော်။သဖုံးမှာဖြစ်တဲ့သဖုံးကန်ဆာဖြစ်တတ်တယ်။နောက်ဒီဆက်အောက်ကိုဆက်သွားမယ်ဆိုလို့ရှိရင်အာသီးရှိနေတယ်။အာသီးမှာဖြစ်တဲ့ကန်ဆာအာသီးကန်ဆာလည်းဖြစ်တတ်တယ်။နောက်တစ်ခါကျတော့ဒီကျမတို့ရဲ့ဒီအာသီးမရောက်ခင်မှာအာခေါင်ရှိရပေါ့နော်။အဲ့ဒီအာခေါင်မှာလည်းကန်ဆာဖြစ်တတ်တယ်ပေါ့နော်။ဟိုအဲ့အရာအကုန်လုံးကိုစုပေါင်းပြီးတော့ကျမတို့ကခရင်းကန်ဆာလိုပဲသုံးလုံးလိုက်တာပေါ့နော်ဒီရဲ့ကျမတို့ဒီခရင်းပပတ်လည်းမှာကန်ဆာအမျိုးမျိုးဖြစ်နိုင်တယ်ပေါ့နော်ဟုတ်ကဲ့ပါခင်ဗျာဂရုမစိုက်ဘူးဆိုရင်ဖြစ်ပွားလာတတ်တဲ့ခရင်းကန်ဆာယောဂအကြောင်းကိုဆွေးနွေးတင်ပြသွားမှာဖြစ်ပါတယ်ခင်ဗျာခရင်းကန်ဆာယောဂဟာလွယ်လွယ်နဲ့စမ်းသပ်စစ်ဆေးသိရှိနိုင်တဲ့ယောဂတစ်ခုဖြစ်ပါတယ်ကွန်ရာတွေနဲ့ဆေးရွက်ကြီးစားသုံးတာတွေကြောင့်ဖြစ်ပွားရတယ်လို့လည်းအကျန်းပြင်းတော့သိရှိရတာပါဒါကြောင့်မို့လို့ပထမဦးဆုံးအနေနဲ့ကဒွင်းကင်ဆာယောဂါတွေဘာကြောင့်များဘလို့ဖြစ်ပွားကြရသလဲဆိုတာကိုရှင်းလင်းပြောပြတော့မှာဖြစ်ပါတယ်ခင်ဗျာအဲ့ဒီကင်ဆာဖြစ်နိုင်တဲ့အကြောင်းအရာတွေကဘာတွေလဲဆိုလို့ရှိရင်ကျမတို့ဒီအဓိကကတော့ဒီခရင်းကင်ဆာဖြစ်တဲ့အဓိကအကြောင်းရင်းကဆေးလိမ့်နဲ့ဆေးရွက်ကြီးစားသုံးတာပေါ့နော်အဲ့ဒီဆေးလိမ့်တောက်တာရယ်ကွန်ဆာတာရယ်နောက်ဒီကွန်းနဲ့ဆေးရွက်ကြီးငုံတာပေါ့နော်အဲ့လိုငုံတော့ကြာတော့အဲ့ဒါတွေနဲ့ထိခိုက်ပါများပြီးတော့မှအဲ့ဒီအရေခွန်လေးတွေကကျမတို့ကမခံနိုင်တော့ဘူးဒီကျမတို့မြေကိုစားလေးတွေကနုတယ်နုတော့မခံနိုင်တော့ပဲနဲ့တပြေးပြေးနဲ့စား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 သွားပြီးတော့အနာဖြစ်လာတယ်အနာဖြစ်လာတဲ့ဒီကွန်ဆာတာလည်းမရက်စားရင်စားစားရင်းနဲ့အနာကြီးကတပြေးပြေးနဲ့ကန်ဆာပုံစံကိုပြောင်းသွားတာပေါ့နော်အဲ့လိုပြောင်းတာကြောင့်အဓိကဖြစ်တယ်နောက်ရက်တောက်တဲ့လူတွေမှလည်းပိုပြီးတော့ဖြစ်တတ်တယ်နောက်တစ်ခုကကျမတို့ကလေဒီသွားမှာတချို့လူတွေဆိုလို့ရှိရင်ဒီအချွန်လေးတွေပါတယ်ပေါ့တချို့ဆိုလို့ရှိရင်တက်ပေါ့တက်ကအချွန်လေးပါတယ်အဲ့အချွန်ကကျမတို့ကမကြာခဏအဲ့သွားရှာကိုကိုက်မိတာတက်ပြီးတော့အဲ့ဒီရှာနဲ့အဲ့သွားနဲ့မကြာခဏထိပြေးမိပါများတော့အဲ့အနာလေးကမကျက်တော့ဘူးမကျက်ရာကနေမှအဲ့ဒီရဲ့အနာလေးကတပြေးပြေးနဲ့ကြီးလာပြီးတော့ကန်ဆာအဆင့်ကိုပေါ့နော်ဆဲကွဲပါမှုတွေပြောင်းသွားပြီးတော့ကန်ဆာအဖြစ်ကိုကန်ဆာစစ်ကိုပေါ့နော်ကုပြောင်းသွားတယ်ပေါ့နော်နောက်တစ်ခုကကျမတို့ကဒီခရင်တန့်ရှင်ကောင်းကောင်းမလုပ်တဲ့လူတွေပေါ့နော်ခရင်တန့်ရှင်မှုမရှိရင်ယောဂပိုးတွေဝင်လည်းမဲယောဂတွေဖြစ်ရင်မကျက်လွယ်ဘူးအဲ့ကံဒီမှာဆဲတွေကအမျိုးမျိုးကွဲပြားပြီးတော့ပေါ့နော်ကန်ဆာဖြစ်သွားတတ်တယ်နောက်ကျမတို့ဒီခရင်အတွက်လိုအပ်တာမှာဗိုက်တာမင် A လို့ C လို့ပေါ့နော် B2 လို့ပေါ့နော်အဲ့ထက်တည်းလိုတယ်ပေါ့နော်အဲ့ဗိုက်တာမင်အာဟာရတွေနည်းနေလို့ရှိရင်လေဒီခရင်ထဲမှာယောဂကိုပို့ပြီးတော့ဖြစ်လွယ်တယ်ပေါ့နော်ကဒွင်းကင်ဆာယောဂါဟာကျွန်တော်တို့မြန်မာပြည်ပါဝင်ရှေ့တောင်အရှနိုင်ငံတွေတော်တော်များများမှာအဖြစ်များနေပါတယ်ဒီလိုအဖြစ်များနေတာကလည်းအဓိကအားဖြင့်ကွန်းနဲ့ဆေးရွက်ကြီးစားသုံးမှုကနေဖြစ်ပွားတယ်ဆိုတာကိုသိလောက်ပါပြီဒါဆိုရင်ကဒွင်းကင်ဆာယောဂါဟာဘယ်လိုဖြစ်ပွားလာနိုင်တယ်လဲဒီလိုယောဂါရဲ့လက္ခဏာတွေကဘယ်လိုရှိတယ်လဲသိကြင်ကြမှာပါဒါကြောင့်အခုအချိန်မှာတော့ကဒွင်းကင်ဆာရဲ့ယောဂလက္ခဏာတွေအကြောင်းကိုရှင်းပြပါတော့မယ်အဲ့တော့ကျမတို့ကပေါ့နော်ဒီခရင်းကန်ဆာရဲ့ယောဂလက္ခဏာတွေကဘာတွေလဲပေါ့နော်အဲ့ဒါတွေကတော့ကျမတို့ကသိထားမှာဖြစ်ပါတယ်ခရင်းကန်ဆာရဲ့လက္ခဏာကကျမတို့ဒီခရင်းထဲမှာနော်ဒီပါဇက်ထဲမှာကျက်ဖို့ခက်တဲ့အနာရှိနေပြီဆိုရင်အဲ့ဒါကန်ဆာဖြစ်နိုင်လားဆိုတဲ့တန်တရားထားပါတော့ကျမတို့ရှာနာတယ်အဲ့နာတဲ့ဟာပျောက်တဲ့ချိန်မျိုးရှိပဲနဲ့ဆက်တိုက်အနာဆက်တိုက်ကြီးဖြစ်နေတယ်နောက်တစ်ဖြည်းဖြည်းနဲ့ပိုကြီးလာတယ်ပူနာလာတယ်ဆိုလို့ရှိရင်ဒါခရင်းကန်ဆာမြန်ဖြစ်နေသလားဆိုတဲ့တန်တရာပေါ့နော်ပျောက်ဖို့ခက်တဲ့အနာနော်ရှိလာရင်ကျမတို့ကအဲ့ဒါကိုဒီကန်ဆာဖြစ်နိုင်သလားဆိုတာကိုထပ်ပြင်းစဉ်းစားရမယ်နောက်ပြီးကျကျမတို့ဒီရှာတွေသဖုံးတွေပေါ့နော်ဒီပစောင်းတွေလက်ချောင်းတွေအဲ့ဒါတွေကကြာကြာရှည်ရှည်နားနေတာပေါ့နော်ကြာကြာရှည်ရှည်နားနေဆိုတာဥမာရှာနာနေတယ်ရှာနာနေတယ်
ไอ้แต่กูมันแต่ดาวบ่เนาะดิตะพงยาวเนี่ยยาวเนี่ยนาเลยมันแต่ดาวบ่เนาะไอ้เหล่าမျိုးนี่ဖြစ်နေရင်လည်းဒါကန်ဆာဖြစ်နိုင်မလားဆိုတဲ့တန်တရာစိတ်ထဲမှာထားတဲ့မှာလေနောက်တစ်ခုကကြတော့ဒီပါးရောင်လာတယ်ဗောနော်ပါးဘယ်ဘက်ပါးတို့ငုံညာဘက်ပါးပါးကြီးရောင်လာတယ်နောက်တစ်ခုကကြတော့ပါလဲဆိုလို့ရှိရင်ရှာဗောနော်ရှာပုံမှန်အဖြစ်ကျွန်တော်တို့ရောင်တတ်တဲ့နေရာမဟုတ်ဘူးအဲ့ရှာကြီ
ဒီကျွန်တော်တို့ရဲ့ဒီပြည်အားများလာတဲ့အခါမှာကျွန်တော်တို့ဒီနားနှစ်ဖက်ကထိုးကြိုက်လာတဲ့ပုံနော်နားကြိုက်လာရင်လည်းဒါဒီပါဇက်နဲ့ခရင်းတွေကတခုခုများဖြစ်နိုင်သလားဆိုတဲ့တန်တရားကျွန်တော်တို့အုံလုပ်ထဲမှာထည့်ထားမှာဖြစ်ပါတယ်နောက်တစ်ခုကကြတော့ကျွန်တော်တို့ကဒီပါဇက်ထဲကသိမ်းမသိတာပဲနဲ့လေဘေးမှာအကျိတ်ဆန်းလို့တွေ့ရပေါ့နော်အဲ့ဆိုရင်ဒီလေဘေးမှာအကျိတ်တွေ့ပြီဆိုလို့
ဒီလိုတန်တရာကိုကျမတို့ကထားပြီးသိရှုရမှာဖြစ်ပါတယ်။နောက်လူနာကပါဇက်မဟနိုင်ဘူး။ဇက်မဟနိုင်ဆိုလို့ရှိရင်ကျမတို့ကဒီအကျိတ်တစ်ခုကဆွဲလိုက်လို့ရှိရင်သူပါဇက်ဟာရခက်သွားပါတော့။အဲ့လိုမျိုးဆိုလို့ရှိရင်လေဒါကန်ဆာမျိုးဖြစ်နိုင်သလားဆိုတဲ့တန်တရာကျမတို့ထားမှာဖြစ်ပါတယ်။နောက်လူနာဟာအစာမျိုးရအရန်ခက်ခဲနေမယ်ဆိုရင်ကျမတို့ကဒီရှာလူဟာမျိုးမှာကန်ဆာဖြစ်တယ်ဆိုရင
ဒီကနေ့ကျွန်တော်တို့ရဲ့ဒီကန်ဆာဖြစ်နိုင်တဲ့အကြောင်းအရာတွေဗာဒိလဲဆိုလို့ရှိရင်လည်းဒါကန်ဆာမဖြစ်နိုင်မလားဆိုတော့တန်တရားကိုကျွန်တော်တို့စိတ်ထဲမှာထားရှိပြီးတော့မှာပေါ့နော်အဲဒီလိုအပ်တဲ့ဆရာဝန်နဲ့ပြရမယ်ပြပြီးတော့လိုအပ်တဲ့စံသက်စစ်ဆေးမှုတွေခံယူရမယ်ကုသမှုတွေခံယူရမယ်ပေါ့နော်အဲဒါကိုတန်တရားရှိတတ်ဖို့အရေးကြီးတယ်ပေါ့နော် ကတွင်းကင်ဆာယောဂါဟာဖြစ်ပွားလာပြီဆိုရင်ပျောက်ကင်းမှုခက်ခဲတယ်လို့ဆိုပါတယ်။ဒါကြောင့်မလို့ယောဂါလက္ခဏာတွေတွေ့ပြီဆိုတာနဲ့အမြန်ဆုံးကုသကြရမှာဖြစ်ပါတယ်။ဒီလိုကုသရခက်တဲ့ကတွင်းကင်ဆာယောဂါကိုကြိုတင်ကာကွယ်ရဟာအကောင်းဆုံးနည်းလမ်းဖြစ်ပါတယ်။ဘယ်လိုကြိုတင်ကာကွယ်ကြမလဲဆိုတာကိုဆက်ကြည့်ကြပါစို့။ အဲ့တော့ကျမတို့ကပေါ့နော်ဒီခရင်းကန်ဆာမဖြစ်အောင်ကျမတို့ကာကွယ်ကြရမယ်အဲ့တော့ကျမတို့စိတ်လေးမတောက်ကြပါနဲ့ကိုယ်မစားကြပါနဲ့ကိုယ်မငုံကြပါနဲ့ပေါ့နော်နောက်အရင်မတောက်ကြပါနဲ့နောက်တစ်ခါကြပါလဲဆိုရင်သွားတဲ့ခရင်းကျမရေကိုဂရုစိုက်ကြပါပေါ့နော်သွားတဲ့ခရင်းကျမရေကိုဂရုစိုက်ကြပါဆိုတဲ့နေရာမှာလဲကျမတို့သွားများခိုင်မှာဘဝတက်တာတော့ငါပြောခဲ့ပါတယ် တရက်ကိုနှစ်ကြိမ်မနက်စာစားပြီးနော်မနက်စောစောအဲ့ရထားရင်မျက်နှာသိမ့်မယ်မျက်နှာသိပ်ပြီးပြုတ်ခြင်းမယ်ပြုတ်ခြင်းပြီးရင်အစာစားပြီးပြီဆိုတာမှကျမတို့ကသွားတက်ရမှာဖြစ်ပါတယ်ညဆိုရင်တော့ညအိပ်ရဝန်ခံပြီးသွားတက်ရမှာဖြစ်ပါတယ်သွားဖို့တရက်ကိုနှစ်ကြိမ်တက်မယ်နောက်စနစ်မမှန်လေးနဲ့တိတ်ချပါတော့ဖလိုရိုက်ပါတယ်သွားလိုက်စီနဲ့တိုက်မယ်ဆိုလို့ရှိရင်ကျမတို့ခရင်းတန့်ရှင်ကို
ก็ได้ดีกว่าจมารูที่ลุงเงี้ยดีเลยมาติดยาดีกองกองเงินเราจมารูว่าบ่เนาะแต่ไหนเนี่ยนี่ยาเนี่ยจมารูปูกาวีโร่ไปเพียบยามาเพียบบาร์เลยที่จมารูสิ่งนี้สูงเลยที่ก็มาสายกุนตรีมาทุยยาดังเงินงาเราที่ท่าบาร์เลยไอ้สายบุญนามาเนี่ยทุยบาร์เลยไอ้เย่สายบุญยาเอามาเนี่ยจมารูที่ปังกงนี่ดีละลายดีกว่าเนาะจมารูซีรีส์ตบีเอาใส่ท่าบาร์เลย อ่ะทีวีจีนี่เลยทีวีจีนี่เนี่ยไอ้ที่อุตรายงูจอบีโร่ทุยชาเลยไอ้แป้งกงนี่ดีละลายดีกว่าเนาะจมารูซีรีส์ตบีเอาใส่ท่าบาร์เลยอ่ะทีวีจีนี่เลยทีวีจีนี่เนี่ยไอ้ที่อุตรายงูจอบีโร่ทุยชาเลยไอ้แป้งกงนี่ดีละลายดีกว่าเนาะจมารูซีรีส์ตบีเอาใส่ท่าบาร์เลยอ่ะทีวีจีนี่เลยทีวีจีนี่เนี่ยไอ้ที่อุตรายงูจอบีโร่ทุยชาเลยไอ้แป้งกงนี่ดีละลายดีกว่าเนาะจมารูซีรีส์ตบีเอาใส่ท่าบาร์เลยอ่ะทีวีจีนี่เลยท
ก็ยังกูเช่าสูบีดมาจะมาลุสติกาเลยจะมาลุยาวเดนี่ยามาไล่แกเต๋อเนาะถ้าเป็นแม่ดูเรียกมูเจนี่กูจะมาลุเช็ดเช็ดเปล่าเลยลุไม่อยากดีกูเนาะแต่แกพิจารณาดูสูรุษิงครั้งแกจะยังเจ้าเสียกามาเลยจะมาเนี่ยมาในโรงงานไอ้ดูนาเดียกูนับไปส่งตีได้ที่จะมาสะสมกูไปเลยอะจะมาคุ้มเชิงทีเลยไม่เสียเลยมาทั่วไปกูเนาะตัวเป็นรู้เลยสูตัวดีดีช้ามาพิจารณาแกนซาพิจารณาตัวไอ้ช้านานนี่หรอ สาขาภาษาไหนมึงยี่ลิตรงงต้องพูดยี่กูตุ้มมาเป็นมาไรด่าพี่รอใครจะรอตีเลยตัวเนี่ยมันตีกูดีเอชานาอีเนี่ยพี่รอนั่งอะไรแนนดีเนาะป้าพงษ์เชียงอ่ะพี่ลูกอ่ะพี่สุชาวชาวอะไรลูกอะไรเซมชีรอนั่งยันแนนนอลินั่นแนนดีเดนเอายี่ลิตรงงงงงมีบุยกูแค่แค่แค่เนี่ยนับไปจะรอ
ไม่ตีไม่ตีไหนส่วนนักบ่ายบาลูอะไรส่วนนักข้าวไปจีเทียบีสารีเทียอะไรบ่เนาะนักส่งตีได้ที่กูเวียนเอาบ่จุดมีแทนนั่งแข่งอะไรแต่ถ้าดีใจพี่เนี่ยเนาะบ่เนาะมาจีเจตุลุเนี่ยจะเก็บพี่อะไรขาจะแข่งยาละไม่ตัดดาวบ่เนาะแล้วจะมาเราดีคนงานสารสุดาวจะมาเราดีจะมาเราในงานเนี่ยมาเลยไม่พิเศษจะมาบีเราคนสารามีอะไรต้องอะไรจะมาเราในงานงับพี่เนี่ยบ่เนาะ แล้วที่กงสาราเลยที่ก้าช่างจินจ้าบ้าคนงานสาไม่พิจารณาสิเนี่ยลูกสาวมีตาบูตาอย่างเนี่ยจ้าบ้าก็มีกงชกบ้าเลยอารมณ์ชิสุดมาเลยทารุยก้ารู้คนงานสาโยก้าเจ้าเนี่ยตีท่าเดินอะไรช่างจินยามาเลยจุดเด่นที่ท่ายามเฉดดีเนี่ยก้าวไปไหนมุเจ้าเนี่ยกูส่วนนี้ตัวเกิดจ้าบ้าขมิ้นคนงานสาฮะโยก้าพิบวามุเส้นเส้นสีจ้าบ้า เราสองเส้นยาวตัวเองเนาะแต่ที่สงใจอะเดี๋ยวสุบาร์เลยถ้าเจ้ามาลูกคนงานกันสายจูเส้นมาเวทีชิจับปีจูดินกูตานั่งยาเย็นเพียงคนงานกันสายโยก้าฮะเปล่ากินในเนื้อสุราเต็มเปล่าไหลปากเลยขมิ้นจมารูดีเสนอจะปัตย์ใจเชิงสุรเนียมาบ่เนาะโฮจมารูว่าว่าเงินเงินงาสุรเลยจมารูติชามดีบุปัตย์ใจสุดที่ลูได้เด ดีเอตัวเองที่ลูมาตายาบ่าวพอรู้เลยสุดแล้วข้าจะรอดีเอตัวเองพ่อมาช่วยลวาลีดีชีบาร์เลยไอช่วยลวาลีดีอะไรลูปัตย์ใจเลยลูเชียนเจ็ดสิบตัวได้ป่าเลยจมารู้ตัวใจนี้เสนอจะใจนี้สูรุเชียนที่ลูดีลูตายามาเชียป่าเลยที่ลูดีลูตายามะที่ลูดีลูตายามะบ่เนาะไอเราจมารู้ติชาติชาเสนอจะใจลูรีตายปีตัวเองสูรุเชียนแต่กูหาเลยไหมหาบีบีสูรุเชียนที่เที่ยหาเรื่อยเลยที่ลูดีลูนายทุกีรอที่ลูดีลูเว ดีลูปงจะเนี่ยเป็นตัวมาพิบาร์เลยดีลูกันลำจะจีตัวลูไม่ยาวบ่เนาะถ้าส่วนเลยดีอพอตัวดีลูได้พิบิสูรุเชียนเอาตัวดีลูบ่เนาะเอาตัวดีลูดีลูดีลูตายามะได้พิบิสูรุเชียนชาชาลีบาดีลูจะมารู้ว่าปวดใจแค่ไหมปวดใจแค่พิบิสูรุพิมาติดชาติชาติชาบ่เนาะพอลูกจีนบีดออกมาบ่เนาะเออส่วนเนี่ยจะจ้าตัวใจนี้มันแม่เนี่ยตัวใจเด็กปงจะได้พูดอะไรยี่จีบาร์เลยยี่สิบจริงกูบัสเซนเต้าจ้าเนี่ยงานนี้ได้ทุลุ่มปีนี้บาร์เลย ดีซีเจนด้วยวิบันจำปีเจ็ดดีกูเลยจีตาปีปุ่นลาจ่ายยิ่งเพียงทีวีเอ็ดทีวีดอทเอ็นโอกูปีปุ่นนั่งจ้าวเลยจำมาเช่นลาจ้าวสิจันโอมาอุนตูบ้า